ောက်တင်ရောလာမှာကျွန်တော် class with fashion ရေအဲ့လိုပဲကျွန်တော်ပြပြမယ်။ဒီအစကျွန်တော် fashion တွေအကြောင်းပြပြမယ်ပေါ့နော်။အဲ့တော့ဒီတစ်ခါရှိရာလေးကိုတော့ကျွန်တော်ဖြတ်လိုက်မယ်။ Okay ။အခုဒါကိုလည်းကျွန်တော်ဒါ fashion လို့ခေါ်လာတယ်။ကျွန်တော်ကျွန်တော်ခုဒီမှာ main dot တက်တယ်ကအခုပထမဆုံးစပြီးအလုပ်လုပ်တဲ့ကောင်လေးကကျွန်တော်ဒါ fashion တုံးထားရပြဖြစ်ပါတယ်။ဒီ main ဆိုတဲ့ fashion ပေါ့။ Okay ။အဲ့လိုမျိုး fashion တစ်ခုကိုကျွန်တော်ထပ်ပြီးတည်ဆောက်မယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီမှာ VO ID white white ဆိုပြီးမှကျွန်တော်ဒီမှာ new fashion ပေါ့။ F U N C T I O fashion okay ဟုတ်ပြီဒါတော့ကျွန်တော်ကြိုက်တဲ့နာမည်ပေးလို့ရတယ်အားနမူနာပြရဒီ fashion ကျွန်တော်ကြိုက်တဲ့ဟာထည့်လို့ရပါတော့မကျွန်တော်ဒါကို name fashion တုံးချင်လေကျွန်တော်ရရတယ် name ဆိုပြီးတော့ဒါမှမဟုတ်ကျွန်တော်ဒီမှာတခါလေး name ဆိုပြီးတုံးလိုက်ရကိစ္စမရှိဘူးเนาะကြိုက်တဲ့ဥစ္စာပေးလို့ရတယ်အဲ့တော့ပထမဆုံးကျွန်တော်ပြောချင်တာကတော့ပထမစာလုံးရေးပြီဆိုလို့ရှိရင်တော့ကျွန်တော်တို့စာလုံးအသေးနဲ့ပဲရေးလိုက်ပြီးလို့ရှိရင်တော့စက်မဲ့ဥစ္စာကိုကျွန်တော်ရှေ့တလုံးကိုကျွန်တော်အကြီးနဲ့တုံးတယ်ပြီးတော့ကအသေးလေးရေးเนาะအဲ့လိုမျိုးပုံစံမျိုးတုံးတယ် okay အဲ့တော့ဒါကကျွန်တော် name fashion ပေါ့ဒါမှမဟုတ်ကျွန်တော် name နဲ့ကျွန်တော်တုံးလိုက်ရတယ် okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီရဲ့ fashion ကိုကျွန်တော်တို့အလုပ်လုပ်လာမလို့လားကျွန်တော်ဆန်းအောင် PIN ချစ် print ဆိုပြီးကျွန်တော်ထုတ်လိုက်တယ်ထုတ်လိုက်တယ်ဆိုတော့ဒါကိုကျွန်တော်တို့ကfashion CTI fashion is w ORK work ပေါ့နော်ဒါအလုပ်ဖြစ်တယ်ပေါ့ fashion အလုပ်လုပ်တယ် okay အဲ့ဒီ fashion ကိုကျွန်တော်ကတော့ save နဲ့ပြီးတော့ကျွန်တော်ဒါဒီမှာကျွန်တော် run လိုက်တဲ့အခါမှာကျွန်တော်ဘာမှပေါ်လာမှာမဟုတ်ဘာလို့လဲဆိုတော့ကျွန်တော်ဒီ fashion အတော့မှမပြူထားဟုတ်ပြီလားအဲ့ဆိုလို့ရှိရင်ကျွန်တော်ဒီ main ရဲ့နေပြီးမှဒီ main fashion ကိုကျွန်တော်ကလမ်းပြီးတော့အတော့ပြူဖို့လုပ်ပြရတယ်အတော့ပြူမှဆိုရင်ကျွန်တော်တကြောင်လေးရေးပြီးမှအတော့ပြူတယ်ဒါဆိုလို့ရှိရင်ဒီ fashion ဒီ main line ခေါ်လိုက်တယ် main ရဲ့နေပြီးမှ line ခေါ်လိုက်တယ်အဲ့ဆိုလို့ရှိရင်ဒီ fashion တွေမှာရှိတဲ့ဥစ္စာတွေအကုန်လုံးအလုပ်ထားလုပ်တယ်ကျွန်တော်ကကုတ်တွေရေးမယ်ဆိုလို့ရှိရင်ကျွန်တော်က define နဲ့ရေးလို့မရဘူးလို့ရှိရင်ကုတ်တွေတစ်ဆုတည်းရေးလို့မရသူကလည်းသူတက်ဆိုင်တဲ့ဟာလေးတွေကျွန်တော်တို့ကတစ်ခုစီတစ်ခုစီလို fashion လေးနဲ့ခေါင်းခေါင်းပြတ်တုံးမှရမှာပေါ့နော်အဲ့မှာကျွန်တော်မရှုပ်ထွေးပါတော့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါကို save နဲ့ပြောလို့ရှိရင်ဒါကိုကျွန်တော် run ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်ဒါအဲ့ဒီမှာ fashion ရောဆိုဒီဒီတစ်မှတ်ရှိဥစ္စာလာပဲ print ထုတ်ပါမယ်ပေါ့နော်အဲ့ဆိုလို့ရှိရင်ဆောတော့ကျွန်တော်အရှိမပြခဲ့တော့ wire ebay တွေပဲဖြစ်ဖြစ်ကျွန်တော်ဒီမှာတော်တာတွေမြောက်တာတွေပဲဖြစ်ဖြစ်ကျွန်တော်အကုန်လုံးဒီရဲ့ fashion တွေမှာထပ်သွားပြီးမှအလုပ်လုပ်လို့ရတယ်အဲ့လိုရဲ့ fashion တွေကျွန်တော်နောက်ထပ်ဒီမှာ fashion ထပ်ပြီးမှထည့်သွားလို့ရတယ်နော်ဒီ app မှာကျွန်တော်တောက်တဲ့ fashion တွေအများကြီးထည့်ပြီးတော့တုံးလို့ရတယ်ဘောနော် fashion တွေကကျွန်တော် main to main ရမတူမရအောင် main to နေလို့မရဥပမာဒါကိုကျွန်တော် email ရ email fashion တွေနဲ့ကျွန်တော်တုံးလို့ရတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ line ခေါ်မယ်ဆိုလို့ရှိရင်ကျွန်တော် email ခေါ်အောင် email i am email ဆိုရင်ကျွန်တော်ဒီမှာ fashion တစ်ခုတော့အလုပ်လုပ်တယ်ဘောနော်အဲ့လိုပုံစံနဲ့ကျွန်တော် fashion တွေကိုအလုပ်လုပ်တာပေါ့ဒါပေမဲ့ fashion မှာကျွန်တော်တိုက်တယ်အမျိုးမျိုးရှိတယ် fashion ကဒါကတော့ကျွန်တော်တို့ဒီ fashion တစ်ခုတော့အလုပ်လုပ်တဲ့တိုက်တယ်ရှိတယ်ပြီးတော့ return ပေးတဲ့ fashion ဆိုပြီးတော့တည်တန့်ရှိတယ်ဘောနော်ဥပမာကျွန်တော်တို့ဒါကိုဖြတ်လိုက်ပြီးတော့ကျွန်တော်တုံးမယ်ဆိုရင်တုံးလို့ရတယ်ဒီ fashion ကျွန်တော်ဒီမှာထောက်ကြည့်လိုက်မယ်ဆိုလို့ရှိရင် dynamic ဖြစ်တယ်ဗောနော် dynamic ဆိုရဲတဘောတရားရောကျွန်တော်တို့ဒီဒီရဲ့ flutter မှာ dynamic ဆိုရဲကြိုက်တဲ့ဥစ္စာဖြစ်နိုင်တယ်ဗောနော်ဘာမှမသိဘူးဘာမှဆိုဖြစ်နိုင်နေတယ်ဗောအဲ့ဥစ္စာတွေအကုန်လုံးကျွန်တော်ကတုံးရတာဗောကျွန်တော်အဓိကအတိအကျတတ်မှတ်ထားတာမျိုးမဟုတ်ဗောဥပမာကျွန်တော်ကဒီဥစ္စာကို UI တတ်မှတ်ထားရဆိုလို့ရှိရင်တော့ကျွန်တော်ဒီ fashion အပြင်ထဲမှာရှိတဲ့ဟာတွေအကုန်လုံးပဲကျွန်တော်တို့အလုပ်လုပ်သွားဗောဒါမှမဟုတ်ကျွန်တော် return အဲ့ဒီတော့လက်ခံတာမရှိဘူးပေါ့။ဥပမာ return ဆိုတာကကျွန်တော်ဗာလဲဆိုတော့ပြပြမယ်။ဥပမာကျွန်တော်တောင်း string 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 ဆိုတော့ကျွန်တော်ဒီမှာ string function တခုတိစောက်တတ်မယ်ဆိုလို့ရှိရင်ကျွန်တော်မှာ return ပေးရမယ်။မဟုတ်လို့ရှိရင် error တက်နေဘူးနော်။ဥပမာ return ကကျတော့ဘယ်လိုလဲဆိုတော့ကျွန်တော် return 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 ဆိုရင်တော့ကျွန်တော်ဒီကနေပြီးစာတစ်ခုခု return ပေးလိုက်မယ်။ဥပမာမမောင်ကိုကျွန်တော်တို့ကဒါ return ပေးလိုက်မယ်ပေါ့နော်။ return ပေးလိုက်မယ်။ဒါဆိုလို့ရှိရင်ကျွန်တော် error မရှိတော့ဘူး။ဥပမာဒီကကျွန်တော်တို့ hot reload function ကိုကျွန်တော်တို့ကအဖြေထုတ်လိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဘာအဖြေမထွက်မှာမဟုတ်ဘူးနော်။ဒီမှာကျွန်တော်ရောင်းလိုက်တဲ့အခါမှာကျွန်တော်ဘာမှအဖြစ်မထွက်တာကိုကျွန်တော်တွေ့ရမယ်။အဲဘာကြောင့်လဲဆိုတော့ကျွန်တော်ဒီကောင်ဒီ DF function နဲ့မှဘာရှိသွားပြီလဲဆိုတော့ကျွန်တော်မမောင်ဆိုရဲ့ဟိုင်းရရှိသွားပြီ။သူကဘာတိုက်ဖြစ်နေလဲဆိုတော့ string type ဖြစ်နေတယ်နော်။ string type ကိုကျွန်တော် return ပေးလိုက်တဲ့အတွက်မမောင်ဆိုရဲ့ DF function နဲ့ကိုရောက်သွားပြီ။ရောက်သွားတဲ့အတွက်ကြောင့်ကျွန်တော်ကဒီအနေပြီးမှာ print ပြန်ထုတ်လို့ရတယ်နော်။ print ဆိုပြီးတော့ကျွန်တော်ပြန်ထုတ်လို့ရတယ်နော်။ဟုတ်ပြီဒါဆိုလို့ရှိရင်ဒီမျိုးတော့ print ထုတ်လိုက်မယ်ပေါ့နော် print ထုတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရတယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာကိုဖြတ်လိုက်မယ်ကျွန်တော်တခြားဟာတွေဒီမှာထည့်ပြီးစမ်းကြည့်မယ်အဲ့တော့ int ဆိုပြီးတော့ x ကျွန်တော်ဒီမှာတော့ assign လုပ်မယ်ကျွန်တော်တို့ one okay ဒါမှမဟုတ်ကျွန်တော် if statement ပေါ့နော် if ဆိုပြီးတော့ရိုက်လိုက်ဆိုင်တဲ့အောက်မှာကျွန်တော်တခြားဟာထည့်ပြီးရရှိရဲအဲ့တော့ကျွန်တော် x ကိုနီလာ one နဲ့နီလာဆိုပြီးတော့ကျွန်တော်အဲ့မယ်ထားရလို့ရှိရင်ဟောနေရမျိုးကျွန်တော် return return ပေးမယ်ပေါ့လို့ရှိရင်ဒီအဲ့ရဲ့အောက်ဖက်မှာလည်းကျွန်တော် return ပေးရမယ်ပေါ့နော် return return ပေးရမယ်အဲ့တော့ကျွန်တော်ကဟောဒီမှာတစ်ဖက်ကိုပဲ return ပေးပြီးတစ်ဖက်ကို return မပေးဘူးဆိုလို့ရှိရင်ကျွန်တော်ဟောဒီမှာ error တက်တာဖြစ်သွားတယ်ဘာလို့လဲဆိုတော့အဖြစ်နဲ့ခုထွက်လာမှာလीနော်အပေါ်မှာမားတယ်လို့ဖြစ်ရမယ်ကျွန်တော် man လာလို့ဖြစ်ရမယ်အဲ့တော့ကျွန်တော် return ကို
အောက်မှာရောပုံမှန်အသုံးပြရမယ်နော်အဲ့ဒါဆိုကျွန်တော်မန်ကဲဆိုရှင်တော့ကျွန်တော်ဒီမှာစထရင်တစ်ခုကိုထည့်ပေးမယ်ဒီမှာစထရင်တိုက်ဖြစ်တဲ့အတွက်ကြောင့်ဒီကနေစထရင်တစ်ခုကိုထည့်ပေးမယ်စထရင်ကတော့ဘာလဲဆိုလို့ရှင်
ဆိုတော့ကျွန်တော်တို့ဒီဘက်ကဒေတာကိုပေါ့နော်ဒီဘက်ကနေကျွန်တော်တွင်းလိုက်တဲ့ဒေတာကိုဟောဒီ test class မှာပြန်ပြီးတော့ကျွန်တော် print ထုတ်ချင်သေးတယ်ဟုတ်ပြီနော် as mentioned ကျွန်တော်ဘယ်လိုလုပ်လို့ရဒီလဲပေါ့ okay as mentioned ကျွန်တော်ဒီမှာ variable တစ်ခုတည်ဆောက်လိုက်မယ်နော် str ဒီ string ဆိုပြီးတော့ variable တစ်ခုတည်ဆောက်လိုက်မယ်အဲ့ဒါကိုကျွန်တော် run mgmin main လို့ပေးလိုက်မယ် main ဆိုပြီးတော့ကျွန်တော်ဒီမှာ assign လုပ်မယ်ဘာလို့လဲဆိုတော့ကျွန်တော် mg mount မမောင်ဘူးကျွန်တော် assign လုပ်လိုက်နော်ဆိုင်းလို့လည်းဒီရက်ထည့်ထားလိုက်တယ်ဒီ main ကိုကျွန်တော်တို့ကဟိုဒီ test class ထဲမှာပြင်ပြီးမတုံးချင်းဟုတ်ပြီနော်အဲ့ဒါဆိုပြီးတော့တော်လို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီကနေတယ်ပါမယ် okay ဒီကနေတယ်အောင်လို့ဆိုလို့ရှိရင်ကျွန်တော်တို့က mm main ဆိုပြီးတော့ကျွန်တော်တို့ဒီက main ကိုကျွန်တော်ထည့်ပြလိုက်လို့ရတယ်ဒီမှာကျွန်တော် error တက်တာရှိရဘာလို့ဆိုကျွန်တော်ဒီမှာထည့်လိုက်တာတော့ဟုတ်ပြီဒီဘက်ကကျွန်တော်လက်ခံလို့ဒီရဟုတ်ပြီနော်ဒီဘက်ကနေပြီးတော့ကျွန်တော်လက်ခံတဲ့ဥစ္စာကဘာလက်ခံမှာလဲဆိုတော့ string string ကိုလက်ခံမှာ string ကိုလက်ခံမှာဆိုတော့ကျွန်တော် main main ဆိုပြီးတော့ကျွန်တော်တုံးလိုက်မယ်ဆိုလို့ရှိရင်ဒီဘက်မှာ error မရှိတော့ဘူးဒီဘက်ကနေပြီးတော့ကျွန်တော် effect က main ကဒီဘက်ကမင်းရကျော်ဒီမှာထည့်လိုက်ပြီထည့်လိုက်တဲ့အတွက်ကြောင့်မျိုးကျွန်တော်ဒီမှာလာပြီးရောက်နေရပေါ့နော်အဲ့ဒီမင်းရမင်းရရောက်နေပြီဆိုလို့ရှိရင်အဲ့ဒီမင်းကိုကျွန်တော်ဒီကနေပြီးတော့ကျွန်တော် print ထုတ်ကြည့်လို့ရပါတယ် MM name ဆိုပြီးကျွန်တော် print ထုတ်လိုက်မယ် print ထုတ်မယ်ဆိုတော့ကျွန်တော်ဒါကို save လုပ်လိုက်မယ် save နဲ့ပြီးရလို့ရှိရင်တော့ကျွန်တော်ဒီမှာ dot refresh ခေါက်လိုက်မယ်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာမောင်မောင်ဆိုပြီးတော့အဖြေထွက်တာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ကျွန်တော်တို့တွေကနောက်ထပ်ဘာလို့လုပ်ရဒီလဲဆိုတော့အခုကျောင်းဒီ data အခုတစ်ခုတည်းကျွန်တော်မတည်ချင်း data အများကြီးတည်ချင်တယ်ပေါ့ data အများကြီးတည်မယ်ဆိုလို့ရှိရင်နောက်ထပ်ကျွန်တော်တို့integer ပေါ့နော်ဒါကိုကျွန်တော်အသက်လို့ပေးလိုက်အသက်မှာတော့ကျွန်တော်တို့ကကျွန်တော်23ပေါ့နော်23ဆိုပြီးတော့ပေးလိုက်မယ် population ကျော်ဒီကနေပြီးတော့ comma လေးခံလိုက်comma လေးခံပြီးတော့ကျွန်တော်မှာ23နဲ့ကျွန်တော် a ကိုထည့်ပေးရမှာပေါ့နော်အတက်ကိုတော့ထည့်ပေးရလို့ရတယ်ဒီမှာတော့ကျွန်တော် error တက်နေသေးတယ်ဒါဆိုလက်ခံတဲ့ဟာမရှိသေးဘူး okay အဲ့ဒါဆိုဒီဘက်ကနေကျွန်တော်လက်ခံနေတာတည်းကျွန်တော်ပါတိုက်လဲဆိုရင် integer type ဖြစ်တယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့အတက်ကို population ဒီမှာကျွန်တော်တို့ဒါကို print ထုတ်ကြည့်လို့ရတယ်နော် print ထုတ်ရလို့ရှိရင်နောက်ထပ် line လေးကိုကျွန်တော်ထပ်ပြီးထုတ်လို့ရတယ်အဲ့ဒါကိုကျွန်တော်တို့ကအဲ့ဒီဆိုပြီးကျွန်တော်တုံးလို့ရတယ်။အဲ့ဆိုပြီးတုံးလို့ရတယ်။အဲ့ဒါဆိုရင်ဒါကိုကျွန်တော် save လုပ်ပြီးတော့ကျွန်တော်ဒါကို refresh ခေါက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မမောင်23ဆိုပြီးထွက်လာတွေ့ရလိမ့်မယ်။ Okay ။အဲ့ဆိုလို့ရှိရင်ကျွန်တော်တို့ကဒီလိုမျိုးပုံစံမျိုးနဲ့ဆိုလို့ရှိရင်ကျွန်တော်ဒီအတိအကျနေခြင်းနဲ့ပုံစံတစ်ခုရှိသေးတယ်ဘောနော်။အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်ဘယ်လိုတုံးလို့ရတယ်လဲဆိုလို့ရှိရင်ဥမာကျွန်တော် map type အနေနဲ့ကျွန်တော်တွားလို့ရတယ်။ map type ဆိုတာကကျွန်တော်ဒီကျွန်တော်ဒီမှာဒါမျိုးလေးတုံးရမှာဘောနော်။ဒါအဲ့ sorry ဒီဘက်မှာတက်တော့မှာပေါ့ဒီဘက်မှာတက်တော့မှာပေါ့ကျော်အတိအကျခေါ်ချင်တာပေါ့အတိအကျခေါ်ချင်မယ်ဆိုရင် require ဆိုပြီးရရှိတယ်ဆိုတော့ require ဆိုတာကတူကအဲ့ဒီဥစ္စာကိုခေါ်မအောင်ရမှာဆိုတဲ့ဘောတရားပေါ့ဥမာကျွန်တော် name ခေါ်ချင်တယ်ဆိုလို့ရှိရင် name ခေါ်မအောင်ရမှာမခေါ်ဘဲနဲ့မရဘူးအဲ့လိုပုံစံမျိုးပေါ့ဥမာဆိုလို့ရှိရင်ကျော်ဒီဟာအတိအကျတက်မှတ်ပြီးလို့ရပါဘူးအခုဆိုရင်ဒါကျော် string လို့ချင်တယ်မလား name တရား string string ကဘာတိုက်လို့ဆိုရင်ကျွန်တော်မှာ me name name လို့ချင်တယ်နော်နောက်တစ်အတိအကျလို့ချင်နေရပါရှိသေးတယ်ဆိုတော့ကျွန်တော် i integer ဖြစ်တဲ့အတက်ကိုလည်းကျွန်တော်တို့လိုချင်နေတဲ့အတိအကျအနေနဲ့ဟုတ်ကဲ့နော်ဒါဆိုလို့ရှိရင်ဒီဘက်မှာကျွန်တော်တို့ဒီ function လေးဒီလိုတစ်ချက်ထောက်ကြည့်လိုက်ထောက်ကြည့်လိုက်လို့ရှိရင်ကျွန်တော်ဒီဘက်မှာလာပဲပေါ်တာတွေ့ရနိုင်မယ်ဒီမှာ require လုပ်ထားတဲ့ name ရယ်ဥစားရယ်အတက်ရယ်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်ဒီကနေပြီးတော့မှကျွန်တော်တို့ name ကိုရိုက်လိုက်ဆိုလို့ရှိရင်ဒီမှာ name order ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ name ကကျွန်တော်တို့အတိအကျထည့်ရမယ့်ဥစားလေးပါလာပြီဒါ name ထည့်ရမယ်ဆိုတော့ကျွန်တော်တင်ရတာပေါ့နော်ဒါဆိုလို့ရှိရင်မမြင်ရအောင်လေဒါဆိုလို့ရှိရင်ဒီမှာ name ဆိုပြီးကျွန်တော်ပြလိုက်လို့ရတယ်နောက်ကတော့ကျွန်တော်ဒီမှာis ကိုအဒီအတက်ကိုပေးလို့ရပါဘူးနော် a ကအတက်အတက်ဆိုလို့ရှိရင်ကျွန်တော်ဒီမှာ u ထည့်ပေးလိုက်လို့ရတယ် okay ဒါဆိုလို့ရှိရင်ဒါကိုကျွန်တော် save ပြီးရမယ်ကျွန်တော်ဒါကို run လုပ်မယ်ဆိုလို့ရှိရင်ဒါအလုပ်လုပ်တာကိုတွေ့ရလိမ့်မယ် okay ဒါကကျွန်တော်တို့လုံးဝ require တက်ပြီးရမယ်ကျွန်တော်တို့အတိအကျယူတာပေါ့နော်ကျွန်တော် data ကိုလွဲမှဆိုလို့ကျွန်တော်မလွဲအောင်လို့ကျွန်တော်အတိအကျယူတဲ့ပုံစံမျိုးပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဥမာဒီလိုမျိုး string တောင်းလိုက်ပေါ့ထားလိုက်ပေါ့ဥမာကျွန်တော်တို့ဟိုတစ်ခါလေးလက်ခံတဲ့ဥစ္စာကိုကျွန်တော်တို့ဒီမှာ main တောင်းမယ်main တောင်းမယ်ဒီလိုမျိုးရှိဒီမှာဒီတုံးမယ်ပေါ့နော်ဒီ main ရာကိုတခြားတော့ data တွေလာပြီး margin ထည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီဘက်ကနေပြင်ထုတ်တဲ့ဟာတွေလည်းအကုန်လုံး margin နေပြီ။ဟိုနဲ့ main မဟုတ်ပဲတခြား string type ဖြစ်သွားမှာ။အဲ့လိုမျိုးဖြစ်ဆိုလို့ကျွန်တော်တို့က require ကိုထည့်ပြီးမှတုံးချင်ဖြစ်ပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်အစနဲ့ရေးတာကိုကိုယ်စီပြန်လာခြင်းလို့ဆိုရင်တော့ control ရဲ့ဇက်ရင်ကိုနေလိုက်ပါနော်။ control ရဲ့ဇက်ကိုနေလိုက်မယ်ဆိုလို့ရှိရင်ကျွန်တော်အစနဲ့ရေးလာတဲ့ဟာကိုပြန်ရောက်သွားလိမ့်မယ်နော်။ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ class ကိုကျွန်တော်ဒီကနေပြီးကျွန်တော် data တွေတယ်လို့ရဒီလားဆိုတဲ့ဥစ္စာကိုကျွန်တော်ကြည့်ရအောင် Okay ဒါနဲ့အဲဒီဘက်က data ကိုကျွန်တော် class ကိုလည်းကျွန်တော်တို့ data ထည့်ချင်တယ်ပေါ့နော်။ဒါပြီးတော့ဆိုလို့ရှိရင်ကျွန်တော်တို့ဒါအဲ့လိုထည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ test tag ဆိုပြီးတော့မှကျွန်တော်တို့အဲ query query လေးနဲ့ကျွန်တော်ဒီကနေပြီးမှ data ယူမယ်ပေါ့။ Okay ။အဲ့တော့ကျွန်တော်ဒီကနေပြီးမှ file နဲ့ file လို့တက်ပတ်လိုက် PSTRNG string ဆက်ပြီးဆိုပြီးတော့ကျွန်တော် down name ကိုကျွန်တော်တက်မှတ်လိုက်မယ်။ဟုတ်နော်။အဲ name တက်မှတ်လိုက်တယ်ဆိုလို့ရှိရင်ဒီက main ကဒီအောက်က function နဲ့တူနေတော့အဆင်ပြေပြန်ပေါ့နော်။အဲ့တော့ကျွန်တော်ဒီအောက်တစ်ခုပေးလိုက်ပေါ့။တစ်ခုဆိုတော့ကျွန်တော်ကားလို့ပေးလိုက်ပေါ့နော်။ဟောဒီဒါဆိုလို့ရှိရင်အဲဒီမှာကျွန်တော်တို့ file နဲ့တက်မှတ်ထားတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီရဲ့ function ကကျွန်တော်ပြန်ယူတော့မှာပေါ့။ဥပမာပြောမယ်ဆိုရင်ဒီဘက်ကရောက်လာတဲ့ data ကိုကျွန်တော်က
ဖန်ရှင်မှာကျွန်တော်ကယူပြီးတော့တုံးချင်တာဟုတ်တယ်မလားအဲ့တော့ကြောင့်မို့ကျွန်တော်ဒီဘက်ကနေပြီးတော့မဒီရေးရုံစာကိုကျွန်တော်က static အနေနဲ့ကျွန်တော်ပေးတာနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့တင်းစာကိုခေါ်ဒီကားကိုကျွန်တော်ထည့်ပေးခြင်းလေရတယ်မထည့်ပေးခြင်းလေရတယ်ဒါပြတ်မှာမရှိတော့နော်static ကြီးညာထားရတဲ့အတွက်ကြောင့်